င်္ဂလာပါကျွန်တော်ရနီဆန်းနမကျွန်တော်ဆာမဲလူရဲ့ပန်းချောင်းဆိုတဲ့ဆောင်လေးဖတ်ပြနေတာဒီကနေ့အပိုင်း6ပါအခန်း10ပထမဦးဆုံးပြဿနာမှာဆော့ဆော့အောင်ကိုဘလို့ခေါ်ဝေါ်သုံးဆွဲမည်နည်းဆိုခြင်းပဲဖြစ်ပါသည်သူအမျိုးမျိုးစဉ်းစားကြည့်သည်ဆော့ဟုသုံးနှုတ်မည်လားသိမချန်အဆော့ရိုးလွန်းသည်ဆော့ဆော့စိတ်သိမ့်မတွေ့သည်အောင်ခေါ်ရတာထောင်နေသည်အောင်အောင်အိုဘလောက်လှလိုက်သည်အသုံးနှုတ်ကလေးပါလဲအောင်အောင်ဒုတိယပြဿနာဘလို့ကဘလို့စာစရေးရမှန်းမသိခြင်းဖြစ်ပါသည်ကျော်စွာသည်ရေးစားစာတစ်ခါမှမရေးဘူးပါတို့ရရင်ကျော်စွာဆိုတာစာပေဝါဒနာပါသူပဲစာအုပ်တွေအများကြီးဖတ်ဖူးတာပဲပြီးတော့လဲခန်းစားချက်ကစိတ်စော်နေပြီပဲသူရေးလေသည်အောင်အောင်ဒီစာဟာဘဲအကြောင်းရာကိုဥတည်ရဲဆိုတာအောင်းအောင်းသိပြီးဖြစ်မှာပါနော်ဒီစားဟာအောင်းအောင်းကိုအနှောက်ယှက်တစုံတစ်ခုဖြစ်စေမယ်ဆိုရင်ကိုကျွတ်တဲ့တောင်းပန်ပါတယ်အောင်းအောင်းမှာရီမန်းထားတဲ့လူရှိပြီးသားဆိုရင်တော့ဒီစားကိုဆက်ဖတ်ဖို့မလိုတော့ပါချစ်သူတွေကြားထဲမှာဝင်ပြေးနှောက်ယှက်တဲ့အလိုမျိုးကိုကိုပဲတော့မှမလုပ်ပါရှိမှန်းထားတဲ့သူမရှိသေးဘူးဆိုရင်တော့ဒီစာကိုဆက်ဖတ်ဖို့တောင်းပန်ပါတယ်။အော်အော်ယုံကြည်ရင်ယုံရအောင်ကိုပြောပြပါမယ်။ကိုမအချက်နဲ့ပတ်သက်တဲ့အတွေ့အကြုံမရှိသေးပါဘူး။ဒီတခါပထမဆုံးအချိန်ပါပဲ။ပြီးတော့နောက်ဆုံးအချိန်ပါပဲ။ဘာလို့ဆိုကိုဟာအော်အော်တယောက်တည်းကိုသာတသက်လုံးချစ်သွားမှာမဟုတ်ပါဘူး။အောင်ကိုချစ်နေခဲ့တာကြားပါပြီ။ဒါပေမဲ့မပြောရခဲ့ပါဘူး။ဘာလို့ဆိုအောင်ကတိတ်မာနာကြီးတယ်လို့သတင်းကြီးခဲ့တယ်မဟုတ်လား။အောင်ဟာတကယ်ပဲမာနာကြီးသူကလေးလားလို့ကိုစိုးရိမ်မိပါတယ်။ဒါပေမဲ့အောင်ရဲ့ချစ်တဲ့အခါကျရင်ဘသူကများကြာရှည်မျိုးတိတ်ထားနိုင်လိမ့်မလဲ။စိတ်တော့မစိုးလိုက်ပါနဲ့အောင်ရဲ့လူတွေဟာကိုချစ်သူစိတ်ဆိုးမှာကိုကြောက်တတ်ကြရမဟုတ်လားအောင်ဟာကိုချစ်သူပါကိုကတဖက်သက်ချင်နေရတဲ့သူပါအောင်နဲ့မျက်လုံးချင်းစုံမိတဲ့အခါကိုယင်ခုံရပါတယ်လူတွေဟာချစ်သူကိုတွေ့တဲ့အခါယင်ခုံတတ်ကြရမဟုတ်လားပြီးတော့ရှက်လဲရှက်မိပါတယ်ဘာလို့ဆိုအောင်ကကိုတငယ်ချင်းတယောက်လိုရိုးရိုးသားသားခင်ခဲ့ပေမဲ့ကိုကအောင်အောင်ကိုတငယ်ချင်းတယောက်ထပ်ပို့တဲ့အချက်နဲ့ချစ်မိခဲ့ပါတယ်မဟုတ်လားဒါပေမဲ့အောင်ရဲ့ချစ်တဲ့အခါကျရင်ဘသူကများကြာရှည်မျိုးတိတ်ထားနိုင်လိမ့်မလဲစာမပြန်ပဲတော့မနေလိုက်ပါနဲ့အောင်ရဲ့ကိုကမချစ်နိုင်ဘူးဆိုရင်တောင်မချစ်နိုင်ဘူးမုန်းတယ်လို့ရှင်းလိုက်ပါမုန်းတယ်ဆိုရစပြန်လာရင်တောင်းအဲ့ဒီစာကိုကိုတသက်လုံးအမျက်တနှိုးသိမ်းထားပါမယ်ချစ်တယ်ဆိုရင်တော့ကိုသိပ်ပြောရမှာပါဂျင်းဖို့တီဟောင်းကလေးတစ်ပုဒ်ရှိတယ်တစ်ခွာပန်းကိုပင်ရံမြက်မှာတွေ့နိုင်တယ်ရွှေမုံကိုမြစ်ကပားမှာတွေ့နိုင်တယ်တောင်စိတ်ကိုတောင်ကုန်းပေါ်မှာတွေ့နိုင်တယ်တခွာပန်းလို့လှပြီးရွှေမုံလို့အဖိုးတန်တဲ့မိကလေးရဲ့တောင်စိတ်လိုများအပြေးမြန်နေလေရောသလားခွဲဒါပေမဲ့ဆော့ဆော့အောင်ရင်ချစ်တယ်လို့ပြောပါနော်ကြောစွာရေးလိုက်စဉ်းစားလိုက်စိတ်ချမတွေ့လို့စုပ်ပြစ်လိုက်စဉ်းစားလိုက်ရေးလိုက်စာတစောင်ပြီးစီးသွားလေသည်ထိုစာကိုအချောပြန်ကူးသည်ဆောင်ဆုံးမှာလက်မှတ်ထိုးရတွင်ပြဿနာရှေးဥစွာစာရွက်လွတ်တစ်ခုပေါ်တွင်လက်မှတ်တွေအများကြီးထိုးကြည့်သည်တကယ်စာပေါ်မှာထိုးသည့်အခါမလှဘဲနေမည်ဆို၍လေ့ကျင့်ခြင်းဖြစ်ပါသည်စိတ်ချဖြစ်အောင်လေ့ကျင့်ပြီးမှတကယ်စာပေါ်မှာလက်မှတ်ထိုးလိုက်သည်
လက်တုံသွားသောကြောင့်လက်မှတ်မှာမလှတော့ပါနောက်ဆုံးစာမျက်နှာကိုအစ်စ်ပြန်ရည်သည်လက်မှတ်ထိုးသည်တစ်ခေါက်ပြန်ဖတ်သည်ပြီးတော့စာအိတ်ပြန်ကလေးထဲမှထည့်၍ပိတ်လိုက်သည်အကျဉ်းရေးထားသောစာကိုတငယ်ချင်းတွေအားပြကြည့်သည်အေးမြန်တောင်းကဖတ်ကြည့်ပြီးဟာမိရဲ့ဟင်ဆော့ဆော့အောင်မပြောနဲ့ငါတော့မင်းကိုခိုက်ချင်လာပြီကျော်စော့ကိုကြိုက်အောင်မင်းကချီပုံးကြီးမို့လို့လားဇော်ခင်မော်ကဝင်လောင်သည်ချစ်ကိုဝင်းကငါသာမင်းကလေးတယောက်ကိုကြိုက်နေရင်ကျော်စော့ကိုရေးခိုင်းမှာပဲအားထားစမအောင်မင်းဒီစာကိုဘယ်လိုလုပ်ပေးမှာလဲလှဝင်းဦးကမေးသည်ကျော်စော့မဖြေတဲ့မသိဘူးကျောင်းကပြန်လိုက်ပေးပေါ်ချစ်ကိုဝင်းကအကြံပေးသည်ဟာရုံးရဲရဲ့ဖြစ်မယ်အင်ဂျူရီပြတ်တယ်လှဝင်းဦးကကန့်ကွက်သည်ဇော်ခင်မော်ကအကြံတစ်ခုထပ်ပေးပြန်သည်ဒီလိုလုပ်ကွာဆော့ဆော့အောင်စီကစောင်းတုတ်ငါကွာစာကူးကျင်လို့ဆိုပြီးပြန်ပြီးတော့စာထည့်ပေးလိုက်မကောင်းဘူးကြော်စွားကကြောင်းမှမပြတ်ပဲစာကူးစရာမလိုဘူးဆိုတာဆော့ဆော့အောင်သိမှာပေါ့ပြီးတော့စာကူးကျင်ရင်ငါတို့စီကစောင်းငှားလို့ရတာပဲရုပ်တိမရှိပဲဖြစ်နေမယ်ကျော်စွာကလည်းထိုအကြံကိုမကြိုက်ပါ။စာကူးခြင်းသည်ဟုငါပြီးစာထည့်ပေးခြင်းသည်လိမ့်လေခြင်းဖြစ်သည်ဟုသူထင်သည်။သို့ဖြင့်ထိုစာသည်မပေးဖြစ်ခဲ့ပြန်။စာထည့်ထားသောစာအုပ်အဖုံးညစ်ပတ်သွားသောကြောင့်အဖုံးအသစ်လေးလိုက်ရသည်။ထိုအတော်တွင်တွင်စာကိုအမြန်ဆုံးပေးပြန်အကြောင်းတစ်ခုဖြစ်လာလေသည်။ဆယ်တန်းချီကကျောင်းသားတယောက်ကဆော့ဆော့အောင်ကိုစကားလိုက်ပြောသောတည်းဖြစ်ပါသည်ဆော့ဆော့အောင်ကစကားတခေါမျှပြန်မပြောသောကြောင့်ထိုကြောင့်သာတက်လန်ခဲ့ရသည်ဟုဆိုသည်တို့ရတွင်သူနောက်တစ်ချိန်စူးစမ်းအုံမည်အမှန်ကြောစွာစိုးရိမ်လာသည်မိဆော့ရဲ့ငါစွန့်စားရတော့မှာပေါ့ဟာအတန်းသူအတန်းသားအလုံးလက်တွေ့ကန်းနေရောက်နေကြပြီဖြစ်ပါသည်ကျော်စွာသည်လက်ထွေကန်းထဲမှအသာလစ်ထွက်ခဲ့သည်အတန်းရှိရာသို့ပြန်လာခြင်းဖြစ်ပါသည်လက်ထွေချိန်ပြီးလင်အတန်းထဲသို့ပြန်လာကြရအောင်မည်ဖြစ်သဖြင့်အတန်းသူအတန်းသားများသည်သူတို့၏လွယ်အိတ်များကိုအတန်းထဲမှပဲထားခဲ့ကြသည်ဒါကျော်စွာအတွက်အခွင့်အရေးပါအတန်းထဲမှဘသူမှမရှိချိန်တွင်ဆော့ဆော့အောင်၏စောင်းတုပ်ကြားသို့စာညက်ထည့်ပေးလိုက်မည်ဘလောက်ကောင်းသည့်အကြံဉာဏ်ပါနည်းကျော်စွာအတန်းထဲသို့ဝင်ခဲ့သည်အတန်းထဲမှာဘယ်သူမှမရှိပါလူရိတ်လူချင်းကြည့်သည်စိမ့်ချန်လန်းကိုကြည့်သည်ဘယ်သူမှမလားဆော့ဆော့အောင်တို့ထိုင်ကုန်တန်းဘက်သို့လာခဲ့သည်သူရှင်တွင်ခုံနေလေသည်ဒီလောက်စိတ်ချလက်ချလောက်ကန်ရပါလျက်သူရှင်တွင်ဘာကြောင့်ခုံရပါသနည်းဟုသူကသူပြုံးမိပြန်သည်ဆော့ဆော့အောင်၏လွယ်အိတ်ကိုခုံထဲမှဆွဲထုတ်ရန်ဟန်ပြန်သည်ထိုခိုက်မှဟင်ကောဘာလုပ်နေရလဲကျော်စွာလန့်သွားသည်အတန်ရှင်ကိုလှည့်ကြည့်သည်သိမ့်နိုင်ဖြစ်ပါသည်သိမ့်နိုင်ကမေးသည်ဘာလုပ်နေရလဲကွာဟုတ်ဘာမှမဟုတ်ပါဘူးကွာငါဖောင်နေချပြောက်သွားလို့လာရှာတာဟုတ်လားဖောင်နေကဆော့ဆော့အောင်လွယ်ရီထဲမှာတော့ရောက်မနေနိုင်ပါဘူး။ဟာကွာမင်းကလေ။ငါသိပါရဲ့ကြော်စွာရဲ့။မဟုတ်ပါဘူးကွာ။ဒါနဲ့မင်းကဘာလာလို့တာလဲ။ကြော်စွာစကားကိုလွှဲပြစ်ဖို့ကြိုးစားသည်။ငါလား။စိတ်နှင်းစာအုပ်တွေနဲ့မမောင်ခင်စာအုပ်တွေကိုလွယ်အချင်းလဲထည့်မလားလို့။ဒါဖြစ်နေလို့လေကွာ။မလုပ်တော့ပါဘူးကွာ။မင်းသာလုပ်ဆရာရှိတာဆက်လုပ်ပါ။ငါဘာမှမပြောပါဘူး။ငါ့ကိုစိတ်ချပါသိနိုင်ထွက်သွားလေသည်ကျော်စွာသည်ဆက်လုတ်တဲ့မလုတ်တဲ့စဉ်းစားနေသည်ခုကိစ္စကိုသိနိုင်ရိပ်မိသွားပြီသိနိုင်သည်သူနှင့်တော်တော်ခင်မင်နေကြပြီမှန်ပါသည်တို့ရတွင်ရခင်ကဖြစ်ခဲ့သောရန်စာကလေးကိုသိနိုင်မေ့ပြစ်နိုင်ပါမည်လားအိုးခုလဲသူသိသွားပြီပဲမထူးတော့ပါဘူးဆော့ဆော့အောင်လွယ်အိတ်ကိုထုတ်လိုက်သည်လွယ်အိတ်ထဲကဒါရုပေရာပုံနှိပ်စာအုပ်ကိုယူသည်ဆမင်နာ146နဲ့
149ကျားတွင်စာအိတ်ကိုညှက်ထည့်လိုက်သည်ထိုဆာမျက်နှာများကျားတွင်မှညှက်ထားရခြင်းမှာအကြောင်းရှိပါသည်ဒါရုဘေရဆရာသည်ဒီနေ့အိမ်မှာတွေ့ရန်ပုဒ်စာများပေးလိုက်သည်တန်ကြီးရှင်ပုဒ်စာများသည်စာမျက်နှာ149မှာရှိသည်ဆောဆောင်းသည်အိမ်ရောက်လျင်ဒါရုဘေရပုဒ်စာများတွေ့ရန်ထိုစာမျက်နှာကိုလမ်းရမည်ထိုအခါသူစာကိုတွေ့မည်ဘလောက်ပိုင်သည်စွန့်စားတယ်စွန့်စားတယ်ဆိုပြီးတကယ်တကယ်ကြတော့ဘာမှမခက်ခဲပါကလားလောကသည်ဘလို့နည်းခက်ခဲသည်ဟုထင်မှတ်ထားသောအရာများသည်တခါတည်းရန်လွယ်ကူတတ်သည်လွယ်ကူသည်ဟုထင်မှတ်ထားသောအရာများသည်တခါတည်းရန်ခက်ခဲနေတတ်သည်တင်ကြိုစိတ်ကူးထားသောကိစ္စများသည်လက်တွေ့တွင်တလွဲတချောဖြစ်နေချက်ချင်းသည်လောကပါတကားမြေတို့ပင်ဖြစ်ပါစေမိစောရေချစ်ဖို့သာပြင်ထားလိုက်ပြီတော့ဟုတ်ပါတည်းလားဟုတ်လိုက်ပါလေရဲ့လေပြေကလေးကပလွေမှုတ်ပါသည်နှက်ကလေးတွေကတချင်းဆိုပါသည်ဆွေတော်ရွက်ကလေးတွေကလက်ခုပ်တီးပါသည်လက်ပံပွင့်ကလေးတွေလေမှာဝဲ၍ကပါသည်အုပ်အောပြိုသည်မောင်ကျော်စွာနှင့်မဆဆောအောင်တို့၏ဝမ်းမြောက်ဖွယ်တဲ့င်းကိုပြည်လုံးကျွတ်ဖြန့်ချီပါသည်အိုးဘလောက်များပျော်စရာကောင်းနိုင်လှပါသလဲကွယ်အစကနေစ၍ပြောပါမည်မဟုတ်သေးပါဘူးအစဆိုဒီမှာဘဝအစကိုမဆိုလိုပါအချစ်ဤအစကိုသာဆိုလိုပါသည်ကျော်စွာကဆော့ဆော့အောင်ကိုစာပေးပြီးဖြစ်ကြောင်းကိုတိကျပြီးဖြစ်ပါလိမ့်မည်ဆော့ဆော့အောင်စီကပြန်ချချက်ကိုတိချင်နေကြပြီဟုထင်ပါသည်ဒီကလည်းပြောပြချင်လှပါပြီကောဒီလိုပါလေဆော့ဆော့အောင်ကလည်းကျော်စွာကိုချစ်ပါတဲ့ဒါကလိုရင်တို့ရှင်းနေနဲ့ပြောတာပါအရှိကိုပြောရမည်ဆိုရင်ကျော်စွာကဆော့ဆော့အောင်ကိုချစ်နေကြောင်းဖြင့်ဆော့ဆော့အောင်အားစာပေးရာဆော့ဆော့အောင်ကလည်းကျော်စွာကိုချစ်ပါကြောင်းဖြင့်ကျော်စွာအားစာပြန်ပေးလေသည်ဟူ၍ဖြစ်ပါသည်ကျော်စွာကစာတစ်စောင်နဲ့ပေးုံဖြင့်ကျော်စွာချစ်ကိုလက်ခံလိုက်သောကြောင့်ဆော့ဆော့အောင်ကိုအထင်မသေးကြစေလိုပါမိန်းကလေးဆိုသည်မှာမိမိသိခါကိုညှင့်တင်ရမည်စာတစ်စောင်နဲ့ပေးုံဖြင့်ချက်ချင်းလက်မခံရဈေးကင်ထားရမည်ဒါမှယောက်ျားတွေကလေးစားမည်ဟူသောအယူဆများသည်ခစ်ကုံသွားပြီးအောင့်နေပါပြီအနှစ်20အယူဆများဖြစ်နေပါပြီကြိုက်လျင်ကြိုက်တယ်မကြိုက်လျင်မကြိုက်ဘူးခက်ရှင်းရှင်းခက်ပြက်ပြက်မှဖြစ်ပါမည်အချိန်ဆွဲနေ၍မရပါခစ်ကိုကြည့်ပါလေလိုရင်းတူရှင်းခင်မဟုတ်ပါလားအမေလိုရင်းတူရှင်းဆိုတာတော့နည်းနည်းရှည်သေးသည်လိုတူရှင်းမှာပြီးတော့လေဆိုင်ရှင်းနဲ့ကပစတဲ့ပလနာတဲ့တကတာတဲ့အိုးရှုပ်ကုန်ပြီမိစောဟင်တို့ဘလို့ခေါ်မှာလဲတီဟာအဲ့လိုကြီးတော့မခေါ်ပါနဲ့ကွာကိုကျော်တို့ခေါ်ပါလားခေါ်ကြမအောင်ဒါဖြင့်မောင်းလို့ခေါ်ကြိုက်ဘူးဒီလိုဆိုရင်ကိုကိုလို့ခေါ်ပါလားခေါ်ဦးခေါ်ပါကိုကိုလို့နတ်ပြန်မှခေါ်မယ်ဒီနေ့ခေါ်ခေါ်မယ်ခေါ်မယ်ကိုကိုကရောဘယ်လိုခေါ်ရမလဲခေါ်ခြင်းလို့ခေါ်ဟေးလာအောင်လို့ခေါ်မယ်နော်သွားပါနောက်မနေနဲ့အောင်အောင်လို့ခေါ်မယ်ခေါ်လေ။အော်။ပါလေ။အိုး။အောင်းအောင်ဆိုရင်ကိုကိုလို့ပြန်ထူရမယ်။ဒါဖြင့်ပြန်ခေါ်လေ။အောင်းကိုကို။ချစ်ရလား။ချစ်ဖူး။ချစ်ဖူးဆိုတာဘုသူနာမည်။အောင်းကိုကို။ဘာပြောရမလဲ။တီးဘူးလေ။တခုခုတော့ပြောရမှာပေါ့နော်အင်းပေါ့ချစ်တယ်ကွာ
အထာကယိုးနေပြီဒါဖြင့်ပုံပြောပြမယ်ပြောလေဟိုးတခါတော့ကတဲ့ဟင်ကောင်လေးတယောက်နဲ့လူကြီးတယောက်တွေ့ကြရောတဲ့ဟင်ကောင်လေးကလူကြီးကိုမေးတယ်တဲ့ဦးလေးတစီဆိုတာဦးလေးယုံလားလို့ဟင်အဲ့တော့လူကြီးကပြန်ပြောတယ်တဲ့တိတ်ပန်ခစ်ကြီးမှာတစီဆိုတာမရှိပါဘူးကွာငါတော့မယုံဘူးဟေးလို့ပြန်ပြောတယ်ဟင်ဒီတော့ကောင်လေးကကျွန်တော်တော့တစီရှိတယ်ဆိုတာယုံနေဗျာလို့ပြောပြီးကောင်လေးကပျောက်သွားရောတဲ့ကောင်လေးကိုယ်တိုင်ကတစီဖြစ်နေတာကိုဟင်ရီးရသားပဲအော်တချင်းဆိုပြကွာဆိုရဘူးရှင်ဆိုရပါရကွာပြောပစားထွက်တုန်းကဆိုတာပဲအဲ့တော့ကိုကိုလဲဆိုတာပဲကုကုဆိုပြကုကုတန်ကမကောင်းဘူးကောင်းပါရဲ့ဆိုပြဆိုပြနက်ဖမဆိုပြမယ်အော်ဟိုနေ့ကအောင်နဲ့ရက်ပြီးစကားပြောနေတာဘယ်ကကောင်းလဲဘယ်နေ့ကလဲမသိကြအောင်ဆောင်းနေစမ်းပါနဲ့အော်အဲ့ဒါအောင်အကိုဝင်းဝဲလေဘင်္ဂလားကိုလားကုကုအဲ့လိုမပြောနဲ့တော့ပြောရမယ်အကိုဝင်းခွဲတဲ့ပြောနေလိုက်တာရွှင်လို့ရည်လို့ပြီးတော့တွဲလျှောက်သွားလိုက်တယ်ကိုကိုတိတ်တဝင်ကြောင်းတယ်ကိုကိုကတဝင်ကြောင်းတာမဟုတ်ဘူးအောင်ငါသစ္စာမဲတာမဟုတ်ဘူးမဟုတ်ဘူးတိတ်ပါကွာကိုကိုကတကယ်စိတ်ဆိုးလို့ပြောတာမဟုတ်ပါဘူးမငိုပါနဲ့တော့နော်ကိုကိုတောင်းပန်ပါတယ်ကိုကိုအောင်မယုံကြည်ဘူးယုံပါတယ်ကွယ်ယုံပါတယ်ကိုကိုတော့အဲ့လိုကြီးအရင်ကြီးမနှင်းနဲ့မောင်းနေဒါဆိုဖြည်းဖြည်းလေးနမ်းမယ်နော်ဟာဟာကိုကိုနှာခမ်းမှာနှာခမ်းညူတွေပေးကုန်ပြီဟဲ့ကိုကိုနဲ့အောင်နဲ့ချက်နေတာဖေရိုမေရိုတိသွားပြီ။အိုးဘာဖြစ်လဲ။နောက်လည်းတိမှာပဲ။ဟုတ်ဘူးကိုကိုရဲ့အိမ်ကသဘောမတူဘူးရဲ့။သဘောမတူဘူးဟုတ်လား။ဟုတ်တယ်ကိုကိုရဲ့။အဲ့ဒါဘယ်လိုလုပ်ချင်မလဲ။ကိုကိုထွက်ပြေးကြတာပေါ့။ကြောက်တယ်ကိုကိုရဲ့။ကိုကိုတယောက်လုံးရှိပါပဲ။ကိုကိုဖေရိုကကိုကိုနဲ့အောင်ကိုသဘောတူတယ်တဲ့ဟုတ်လားကောင်းတာပေါ့ကရဝေခမ်းမမှာလက်ထပ်ပေးမယ်တဲ့ကိုကိုအော်တရဆောင်ချိုက်လားတခိနဆောင်ချိုက်လားတကယ်ချင်းကဲဘိုးမပေးရင်တော့ဒီနေ့ညမောင်ရင်တို့ကောင်းကောင်းအဲ့ရမှာမဟုတ်ဘူးနော်ဟာကွာမင်းတို့ကလည်းအေးလေမပေးချင်လည်းနေပေါ့မရုကတော့တညာလုံးထိုင်ဆောင်နေပါပဲမင်းကိုလည်းမအိပ်ရအောင်ဆွဲထားမှာပဲမလုပ်ပါနဲ့ကွာရော့ရော့50ဟာ50မရဘူးတို့လူအုပ်ကများတယ်တရားပေးကွာကဲကွာရော့တရားကိုကိုကော်ဖီတောင်းမလားသမင်းစားမလားမွေ့မွေ့ပေးမယ်ကိုကိုနော်တတတော်တတအဖေတို့အိမ်ကလာခေါ်သွားတယ်လေပြီးတော့အဖေကမှာသွားတယ်ကိုကိုတတကိုတော့ခေါ်လို့ရှင်ကားခဏတုံးကျင်တယ်အေးအေးဩကားဆိုလို့ပြောအောင်မယ်ကိုရိုလာတွေဈေးချလိုက်မယ်တဲ့အဲ့ဒါကိုကိုရိုကားကိုပြန်ထုတ်ပြီးဖော့စ်ဝဂွန်ကော့ဖ်တစည်းပြန်ဝယ်မကောင်းဘူးလားကိုကိုသဘောပဲလေအော်မင်းလို့ပေါ့မဟုတ်သေးဘူးလင်မယားနှစ်ယောက်နဲ့သားလေးတစ်ယောက်တည်းရှိတာတလ600နဲ့မလောက်ဘူးလား600ဆိုတာဘာရှိတာလိုက်လို့ခုခေတ်ကုံစင်းသုံးကိုလည်းကြည့်ပါအောင်ဘလောက်ကြီးကြီး600နဲ့လောက်နိုင်ပါ रे ဒါတော့အဝတ်စားဖို့ဓာတ်စီဖို့မပါသေးဘူးဘလောက်တော်တော့ဘယ်တက်နိုင်မလဲလောက်အောင်တောင်းရမှာပေါ့ကွာအောင်ကဘာရီဖြုတ်တိပြင်နေလို့လဲသူများတွေလာက200 300နဲ့လောက်အောင်တောင်းနေတာမင်းက600နဲ့မလောက်ဘူးဆိုတော့ကိုကိုကအသားနှမျိုးတော့မပါဘူးမဆောင်းမဟုတ်လားပြီးတော့တသားကိုလည်းအာရဖြစ်အောင်ကျွေးရသေးတယ်ဘ
ဘလောက်ပဲကြွကြွ600တော့မကုန်ဘူးဘလောက်သေးဘူးဆိုတာမင်းအတော့မကြလို့ကိုကိုအဲ့လိုမပြောနဲ့ပြောတယ်ကွာပြောရမယ်ဈေးဘိုးတင်အတော့ကြည့်တာမဟုတ်ဘူးမင်းတလောက်အဝယ်စား300လောက်မချုပ်ရမျက်နှာမကောင်းဘူးဖန်သက်ဆိုလဲ80တန်း80တန်းမဟုတ်ရင်မစည်းချင်ဘူးပန်းချယ်ရီဖန်သက်ဆိုင်ကိုမင်းမဲလှုပ်ကြွေးနေတာရေမွေးဆိုရင်လဲ Channel 5မှာပေါင်တာဆိုလဲ Max Factor မှာရတလေမှာကိုကိုဘီယာတောက်တာကြတော့ငါရှာတဲ့ပတ်စံနဲ့ငါတောက်တာအဲ့ဒါလေဖြုံးတာပဲဟေးမင်းကောင်ဘာမှမပြောနဲ့ပြောတယ်ပြောတယ်မပြောနဲ့ပြောတယ်ပြောအောင်ကွာပြောအောင်ကွာဟဲ့ပါဘာနဲ့တဖြန်းဖြန်းရိုက်နေတာလဲချင်ကြိုက်လို့လားမမေ့အတန်ကိုကြားမှသူ့အကျွေးစားများကိုရုပ်သိမ်းလိုက်ရသည်သူအတွေးလွန်သွားသည်ကိုပြုံးမိသည်ဩစိတ်ကူးထဲမှာတော့တော်တော်ပျော်စရာကောင်းပါကလားစိတ်ကူးထဲမှာဆိုရင်ပျော်ရတာလဲပျော်စရာပဲဝမ်းနေရတာလဲပျော်စရာပဲရံဖြစ်ရတာလဲပျော်စရာပဲမြည်သူပင်ဖြစ်စေစိတ်ကူးများသည်တကယ်ဖြစ်မလာဘူးဟုမြည်သူပြောနိုင်ပါမည်နည်းစကားလဲအရှိသာအိမ်မက်များသည်စိတ်ကူးများဖြစ်လာ၍စိတ်ကူးများသည်လက်တွေ့ဖြစ်လာရမည်တဲ့အခန်းဆက်တကောင်းသောနေနေခင်မှာနေနေခင်တိုင်းသည်ကောင်းချက်စမြဲပါတို့ရရင်ဒီနေ့ပိုကောင်းပါသည်တပေါင်းလာဤနေနေခင်ဆိုတော့လဲအေးမြပါသည်လေပြေကလေးသည်အပူတက်ကိုယူဆောင်မလာသေးပါ။ကျော်စွာသည်ပန်းပွင့်ကလေးများနှင့်တူအိယာမှနိုးခဲ့ပါသည်။အိုးဘလောက်လှလိုက်သည်နနက်ခင်းလေးပါလဲ။နနက်ခင်းတိုင်းသည်လှတက်စမြဲပါ။တို့ရတွင်ဒီနေ့ပိုလှပါသည်။မျက်နှာတက်သည်။သွားတိုက်တာခါတိုင်းထက်ပိုကြာသွားသည်။ပါဇက်ကိုရေးဆေးပြီးနောက်သွားကိုလက်ညှိုးဖြင့်တိုက်ကြည့်သည်။ကြွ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 မြည်သည်။ကြောင်လာကြည်လားဟုသူကိုယ်သူပြုံးမိသည်ထွင်းကျော်စားသည်ရေနွေးချမ်းတောက်သည်ဂျောမထရီငါးပုတ်တက်သည်မိမိကိုမိဖို့ရဲမှကူညီသည်ရေချိုးသည်ဆက်ပြာနှစ်ခါတိုက်သည်ခြေသေးများကိုအုံးစံဖြင့်တိုက်သည်အချစ်သည်ခြေသေးများပြောင်းခြင်းမပြောင်းခြင်းနှင့်ဆိုင်သလားမဆိုင်ဘူးလားတော့သူကိုယ်သူမသေးချာတို့ရရင်အချစ်သည်လူတို့ကိုတန့်ရှင်းကျင်စိတ်ပေါက်စေသည်မှာတော့တေချာသည်မျက်နှာတုပ်ပွားဖြင့်ကိုကိုတေချာစွာတုပ်သည်လက်ကအမွှေးကလေးများထောင်ထလာအောင်ပုတ်တိုက်သည်သူသည်ချွေးဘလောက်ထွက်ထွက်ကိုနဲ့မနန်းတက်ကြောင်းသိပါသည်တို့ရတွင်ကိုလိန်ပေါင်တာကိုအပေကြောင့်လိန်နေမိပြန်ပါသည်နီမှန်ကြည့်သည်ပါပေါ်တွင်ဝတ်ချံဖူကလေးတစ်ခုရှိသည်မှလွဲ၍သူမျက်နှာသည်အပြစ်မရှိပါမန်တဲကသူ့ရုပ်ပုံကိုသူပြုံးပြလိုက်သည်မန်တဲကကောင်ကပြန်ပြုံးပြသည်သူမဲ့ပြသည်မန်တဲကပြန်မဲ့သည်မျက်စိမိတ်ပြသည်ပြန်မိတ်ပြသည်သူအရှုံးပေးလိုက်သည်မန်တဲကကောင်ကလည်းပြန်အရှုံးပေးသည်လူဘွားမှာလိန်ညာချင်းကင်းတာဆိုလို့မှန်ပဲရှိတယ်ဟုသူမှတ်ချက်ချလိုက်သည်မှန်တဲ့အတိုင်းတုံ့ပြန်တယ်လို့များမှန်လို့ခေါ်သလားမသိပါကောင်းပြီသည်စပင်ကတော့နည်းနည်းရှည်နေပြီတို့ရရင်တက်ရက်စွာဖိလိုက်လျင်ဖြစ်ပါသည်စပင်ကိုခွဲလိုက်သည်ခွဲချောင်းရာကမညီပဲဖြစ်နေသည်ပြန်ခွဲသည်နောက်နာကစပင်ကနည်းနည်းထောင်နေသည်လက်ဖြင့်ဖိချလိုက်သည်ရှည်နာကစပင်ကနည်းနည်းကောက်နေသည်နောက်ကိုလှန်ဖြီးလိုက်သည်ကောင်းပြီပြီးမှစွတ်ကျဲအင်ချီမဝဲရသေးကြောင်းသတိရသည်စွတ်ကျဲဝလျင်ခေါင်းမှစွတ်ချရမည်ဖြီးထားသောစပင်ပြက်ကုန်လည်းမည်မတတ်နိုင်စွတ်ကျဲကိုခေါင်းမှစွတ်ချလိုက်သည်စပင်ပုံနည်းနည်းပြတ်သွားသည်ဒီလိုစပင်ဖွာသွားမှပို၍ချီကောင်းသွားသည်သူပြုံးမိသည်စပင်ကိုထပ်မဖြီးတော့လွန်ခဲ့သောဆယ်ရက်ခန့်ကမှတမဝါယမဆိုင်ကမဲပေါက်သောလုံကြီးအစ်ကိုထုတ်ဝစ်သည်ဒီလုံကြီးကိုတခါမျှမဝဲရသေးပါ
့ရရင်တခါလျှော်ပြပါပြီ။လုံကြီးအစ်စ်ဆိုလျင်ကော်ရီနှင့်တောင်းတောင်ကြီးဖြစ်နေတတ်သောကြောင့်ရေစိန်၍လျှော်ထားခြင်းဖြစ်ပါသည်။အဖြူစင်ဆုံးသောအင်ဂျီအဖြူကိုဝတ်သည်။ပင်နီတိုက်ပုံအင်ဂျီကိုဝတ်သည်။ဒီတိုက်ပုံကတော့အမြဲလိုဝင်နေကြပါ။သမင်းစားသည်သူ့လက်ကိုမြေသူမျှနန်းကြည့်လိမ့်မည်မဟုတ်မှန်းသိတော်လဲလက်ကိုဆက်ပြဖြင့်သိချစွာဆေးသည်။လွဲအိတ်ကိုလွဲမိမိကိုနှုတ်ဆက်၍ထွက်လာခဲ့သည်ဝင်းအဝနားတွင်သူ့ခွေးကြီးဂေါ်လီကအမီးနှံ့ပြနေသည်ကိုတွေ့ရသည်ဂေါ်လီကိုသူပြုံးပြနှုတ်ဆက်လိုက်သည်တော်မဟေးဂေါ်လီဂေါ်လီကအောင်းဟုအော်လိုက်သည်သူကမူအောင်းဟုကြားလေသည်မောင်ကျော်စာဆရာကြီးခေါ်နေတယ်ကျောင်းစီဦးဝင်းနိုင်ကလာခေါ်သည်ကျော်စွာရင်ထိတ်သွားလေသည်ကြောင်းထက်ချိန်ထက်10မိနစ်လွန်သည့်အထိဆရာမလည်းရောက်မလားဆော့ဆော့အောင်လည်းရောက်မလာသေးကြောင်းတိရကလေးကသူစိုးရိမ်နေခဲ့မိသည်ဟုတ်မှာပါပဲပြဿနာစပြီဟုသူသိလိုက်သည်တစ်ချိန်တည်းမှာပင်စပီအဖွဲကိစ္စဖြစ်မှာပါဟုသူစိတ်ကိုသူဖြေသည်တို့ရရင်သူခြေလမ်းများသည်အမှားမှာရုံငန်းရှိတကားဝနာတွင်သူချောင်ကတုံဆိုင်သွားသည်စိတ်ကိုတင်း၍ရုံကန်ထဲသို့ဝင်လိုက်သည်ဆရာကြီးဤစပွဲရှိတွင်ဆရာမဒေါခင်မင်းမြင့်ပြီးတော့လဲဆရာမဤဘေးတွင်ဆော့ဆော့အောင်ထိုင်နေသည်သူသည်ဆရာကြီးရှိတွင်မတ်တက်ရက်လိုက်သည်ထိုင်လေမောင်ကျော်စွာဆရာကြီးကပြောသည်ဆရာမကိုသူကြည့်သည်ဆရာမကသူ့ကိုကြည့်သည်သူဆရာမကိုမကြည့်ရတော့ပြန်ကောင်းကိုငုံထားလိုက်သည်မစစ်စေးမိကပင်ဝန်ခံနေသည့်သဘောပါလားဒါမောင်ကျော်စားစာလားဆရာကြီးကစာတစောင်းကိုသူ့ရှေ့မှာချပြသည်အပြာရောင်စာအိတ်ကလေးပါကဘာပေါ်တွင်အပြာရောင်စာအိတ်ပေါင်းများစွာရှိပါသည်တို့ရတွင်ထိုစာအိတ်သည်သူ့စာအိတ်ဖြစ်ကြောင်းကျော်စွာသိလိုက်ပါသည်ဆရာကြီးကသူ့ကိုခေါ်ခိုင်းလိုက်ကလေးကရင်ထိတ်ခဲ့ရပြီးဖြစ်သောကြောင့်သူထပ်မံမတုံ့လို့တော့ပါထိတ်လန့်ရလွန်သောကြောင့်အစွမ်းကုန်ထိတ်လန့်ပြီးဖြစ်သောကြောင့်ထတ်တိုး၍မထိတ်လန့်တော့ခြင်းလည်းဖြစ်ပါမည်ဟုတ်ဟုတ်ပါရဲ့ခင်ဗျာသူသည်ဆော့ဆော့အောင်ကိုဖြတ်ခနဲကြည့်သည်ဆော့ဆော့အောင်ခေါင်းငုံထားပါသည်ငိုနေပါသလားမသိပါဒီစာကိုမောင်ကျော်စွာကဆော့ဆော့အောင်ကိုပေးတယ်ဆိုတာဟုတ်သလားတေချာနေပြီးသောအကြောင်းအရာတစ်ခုဖြစ်ပါလျက်ဆရာကြီးသည်အဘယ်ကြောင့်ထပ်မေးရပြန်ပါသနည်းလုပ်ငန်းသဘောနှင့်ပတ်သက်သောစကားမျိုးများသည်တခါတရံလူမှုရေးဘဝများနှင့်မအပ်ဆက်ပြန်ပါဟုတ်ပါရဲ့ဆရာကြီးဒီဖြေကိုခေါင်းကုတ်လျက်ဖြေသည်ဥကောင်းကုံမော့ရင်ကိုကော့၍ရဲဝံစွာဖြေနိုင်သောအဖြေမျိုးသည်အတန်းထဲမှအမေးခံရသည့်အချိန်တွင်သာဖြစ်ပါလိမ့်မည်ဆရာကြီးကိုဆော့ဆော့အောင်ကလာတိုင်လို့ဆရာကြီးကဆရာမကိုပါခေါ်ထားတာပါမောင်ကျော်စွာကဘာများပြောစရာရှိသေးသလဲကျော်စွာကောင်းခါပါသည်ဆော့ဆော့အောင်ကဘာများပြောကျင်သေးသလဲဆော့ဆော့အောင်ကကောင်းခါပါသည်ဆရာမကကောကျမတပည့်မောင်ကျော်စွာဟာအလုံးလိမ်မာတဲ့ကလေးတယောက်ဖြစ်ပါတယ်ဆရာကြီးကျမအတန်းကိုရောက်ပြီးမှအပြစ်တစ်စုံတရာမရှိခဲ့ဘူးပါဘူးအရင်အတန်းတွေတုန်းကလည်းအပြစ်မရှိခဲ့ဘူးဆိုတာကျမယုံကြည်ပါတယ်ခုကိစ္စမှာမောင်ကျော်စွာဒီလိုလုပ်မယ်လို့ကျမမယုံကြည်ပါဘူးတယောက်ယောက်ကမြောက်ပင့်ပေးလို့လူငယ်တို့တဘာဝမခံကျင်လို့လုပ်တာလည်းဖြစ်နိုင်ပါတယ်ဒါမှမဟုတ်ရင်လည်းဆော့ဆော့အောင်ကိုသူကြည်စားတာဖြစ်ချင်လည်းဖြစ်နိုင်ပါတယ်ရှင်ဟုတ်တယ်မို့လားမောင်ကျော်စွာဆရာမသည်မောင်ကျော်စွာအတွက်ထပ်ပေါက်ကိုလမ်းကြောင်းပေးလိုက်သည်နောက်တော့မှကျော်စွာကိုတယောက်ထဲကျိတ်၍ဆုံးမမည်ဟုအကြံရှိသည်တကယ်လဲကျော်စွာဒီလိုလှုပ်လိုက်မည်ဟုသူမယုံချေတို့ရတွင်ကျော်စွာကခေါင်းခါပြလိုက်လေသည်ဒါဖြင့်မင်းတကယ်အတီလှုပ်တာပေါ့ဆရာကြီးကမေးသည်ကျော်စွာကခေါင်းငြိမ့်လိုက်ပါသည်
ဆာမိုင်းမြင့်မှန်သည်လက်ခနဲဖြစ်သွားသဖြင့်သူကိုတအံ့တော်ကြည့်လိုက်ကြောင်းသိလိုက်သည်မင်းကိုယ်တိုင်ကဝန်ခံနေပြီဆိုတော့ဆရာကြီးတို့ယုံရတော့မှာပေါ့ကဲမောင်ကျော်စကိုဆရာကြီးမေးမယ်မင်းမအပြစ်ရှိသလားရှိပါရခင်ဗျာသူမညင်ပါမှန်ရကိုပြောခြင်းသည်လူငယ်တို့ဤအလုတ်ဖြစ်ပါသည်ဟုသူနားလည်သည်ဆရာမပြောစရာရှိပါသေးသလားမရှိပါဘူးဆရာကြီးဆရာမအတန်သည်တိမ်ဝင်နေသည်ဆရာမအံ့ဩနေသလားမသိပါကြောစွာသည်လူငယ်တယောက်မျှတာဖြစ်ကြောင်းသိချစွာစဉ်းစားလျင်ဆရာမအံ့ဩနေမည်မဟုတ်ပါမြည်တော့ပင်ဖြစ်ပါစေဆရာကြီးသည်အမိန့်တစ်ခုကိုချမှတ်လိုက်ပါသည်မောင်ကျော်စွာဟာစာပေဖွံ့ဖြိုးတိုးတက်ရေးအဖွဲ့ရဲ့အတွင်းရေးမှူးတယောက်ဖြစ်တဲ့အပြင်စံပြကျောင်းသားတယောက်လည်းဖြစ်တယ်။ကျောင်းရဲ့အဖွဲ့အစည်းတစ်ခုမှာတာဝန်ရှိတဲ့လူတယောက်ပြီးတော့စံနမူနာပြရမယ့်ကျောင်းသားတယောက်ကဒီလိုလုပ်ရင်ကျန်တဲ့လူတွေအတွက်ခက်ကုန်လိမ့်မယ်။ဒါကြောင့်မောင်ကျော်စွာကိုအပြစ်ပေးရမယ်။ဆရာကြီးမင်းကိုရိုက်ရလိမ့်မယ်။ခမကျော်စွာအလွန်အမင်းတုန်လှုပ်သွားသည်အရိုက်ခံရ၍နာကျင်မီကိုသူကြောက်တော့ကြောက်မဟုတ်ပါရှက်တော့ကြောက်သာဖြစ်ပါသည်လှုပ်ရဲလျင်ခံရဲရမည်ဟုသူနားလည်ပါသည်တို့ရတွင်ရှက်ရဲရမည်ဟုတော့သူနားမလည်ပါကဲမောင်ကျော်စွာမတက်ရက်ဟိုဘက်လက်ကျော်စွာမတက်ရက်လိုက်သည်တဖက်တို့လှဲ့လိုက်သည်ဆောဆောအောင်ဤရှိုက်တန်ကိုကြားရသည်သူကိုတနာသောကြောင့်ငိုရှိုက်နေခြင်းမဟုတ်ကြောင်းကြောစွာသိပါသည်ရှက်လို့ငိုရတာဖြစ်ပါစေဆောဆောဆရာကြီးကကြောစွာကိုတက်ညာစွာရိုက်သည်မနာပါတို့ရတွင်နာသည်အရိုက်ခံရသောနေရာသည်ကိုခန္ဓာဤအောက်ပိုင်းဖြစ်ပါလျက်သူရှင်သည်အဖေကြောင့်နာရပါသည်။သူနှလုံးသားသည်အရှိုးရများအဖေကြောင့်ထင်ရပါသည်။မိစောရဲ့ရက်ဆက်လာကြလားဟဲ့။ဆောဆောအောင်ကိုဘလို့အချစ်ဖြင့်ကြည်ခဲ့မိမှန်းသူမသိ။ဝမ်းနေသောအချစ်နာကြည်သောအချစ်ဒေါသဖြစ်သောအချစ်ဘယ်အချစ်ဖြစ်မည်ဟုမည်သူပြောနိုင်ပါမည်နည်။အတန်းရဲ့သို့ပြန်ရောက်လာသည်သူမျက်နှာကိုမြင်ရကလေးကတငယ်ချင်းတွေကအခြေအနေကိုသိလိုက်ပြီဘလို့ဖြစ်တာလဲဆရာကြီးကဘာပြောသလဲဘာလုပ်လိုက်သလဲသူဘာမှမဖြစ်ခေါင်းကိုခါသည်မျက်နှာကိုစပွဲမှအထားသည်မိတ်ကလေးတစုဤဝါကနေရှည်တန်ကိုကြားရသည်လှောင်တာလားသူမော့ကြည့်သည်မိန်ကလေးများသည်သူတို့ဘာသာဘာကိုသဘောကျနေသည်မသိ။သူရတွင်သူကိုစောင်းပြောနေခြင်းသာဖြစ်သည်ဟုသူထင်သည်။တကယ်တော့အတန်းသူအတန်းသားအများစုသည်သူ့အကြောင်းကိုမသိကြသေးပါ။သူရတွင်သူတို့ရဲ့လျင်သူကိုလှောင်သည်ဟုထင်သည်။သူတို့တီတိုးစကားပြောလျင်သူ့အကြောင်းပြောသည်ဟုထင်သည်။သူတို့မျက်လုံးများသည်ဘယ်ကိုကြည့်နေသည်ပင်ဖြစ်စေသူကိုကြည့်သည်ဟုထင်သည်အတတ်နှင့်လူလောက်တာမဟုတ်အရှက်နှင့်လူလောက်တာဟုသောစကားသည်သာတိကျစွာမှန်ခဲ့ပါလျင်ခုခါသူတေနေလောက်ပါပြီဆံမနှင့်ဆောဆောအောင်သည်အတန်းတည်းသို့ပြန်မရောက်ကြသေးပါဆောဆောအောင်အငုံမတိတ်သေးလို့လည်းဖြစ်ခြင်းဖြစ်ပါမည်သို့မဟုတ်နေနေသောမျက်လုံးများကြောင့်လည်းဖြစ်ခြင်းဖြစ်ပါမည်ဆံမသာအတန်းထဲဝင်လာခဲ့လျင်ဆံမမျက်နှာကိုညီတို့ကြည့်ရပါမည်နည်းထိုချိန်မှာပင်အချိန်ပြောင်းခေါင်းလောင်းထိုးသည်အတန်းသူအတန်းသားများမတက်ရကြသည်တစ္ဆာအတိတ်ထံငါးချက်ကိုထုံးစံအတိုင်းဆိုကြသည်ကျွန်တို့သည်မြန်မာနိုင်ငံနှင့်တိုင်းရင်းသားလူသားပြည်သူများပေါ်တစ္ဆာရှိပါမည်ကျွန်တို့သည်လှူအားတံပိုးချစ်မြတ်နိုးသောစိတ်ကိုမွေးမြူ၍လူသားကောင်းဖြစ်မြောက်အောင်ကြိုးစားပါမည်ကျွန်တို့တို့သည်ကျော်စွာသည်လွယ်အိတ်ကိုဆွဲလျက်အတန်းပြန်သို့ပြေးထွက်ခဲ့ပါသည်စာသင်ခန်းများကို
ညီတို့ကြော်ဖြတ်ခဲ့တယ်နီကျောင်းရှိမြက်ခင်းမြင့်ကိုညီတို့ကြော်ဖြတ်ခဲ့တယ်နီဝင်းတကားနာတို့ညီတို့ရောက်ခဲ့ပါတယ်နီသူရှက်လိုက်သည်ကျောင်းကြီးစီတို့လှည့်ကြည့်မိသည်အမိကျောင်းတော်ကြီးသည်ငြိမ်သက်လျက်ပါကျောင်းရှိအလံတိုင်းတွင်ပြည်တော်စုအလံသည်လေတွင်တစ်ဖြက်ဖြက်လွင့်လျက်ရှိသည်ပြည်တော်စုအလံဤအောက်တွင်အသင်းလေးသင်းကိုကိုစားပြုသောဝါစိနီပြအလံငယ်လေးခုတို့သည်သူ့ကိုလက်ပြနှုတ်ဆက်နေကြသည်လေပြေကလေးကပလွေမဟုတ်ပါနှက်ကလေးတွေကတချင်းမဆိုပါဆွေတော်ရက်ကလေးတွေလက်ခုမတီးပါလက်ပံပွင့်လေးတွေလေမှဝဲ၍မလာပါအုတ်အောနှက်ကလေးကပြန်တော့ပြန်တော့ဟုအော်သည်ကျောင်းရှိကကိုကိုပင်ကြီးကတည့်ရွက်တွေကြွေကြနေသည်အချို့တည့်ရွက်များသည်တပင်အနည်းမှပဲကြာသည်အချို့သည်ခက်လန်းလန်းမှကြာသည်အချို့သည်လေတွင်ဝဲ၍ဝေးရာဝေးရာသို့သူသည်ဝေးရာသို့လွင်မြောနေသောတရွတ်တွင်တရေဝင်စားပါတော့မည်လားဝန်းနေမှတန်းစပါပြီ